ယူကရိန်းနိုင်ငံဟာဓာတုဓာမမဟုတ်ဇီဝလက်နက်တွေသုံးနေတယ်လို့ရုရှားဘက်ကဆွတ်ဆွဲပြောဆိုနေပြီးတော့ယူကရိန်းကိုကျူးကျော်တဲ့စစ်ပွဲကိုမှန်ကန်တယ်လို့တက်တည်ပြဖို့အတွက်ကြိုးစားနေပုံရတဲ့အကြောင်းအမေရိကန်ပြည်ထောင်စုနဲ့နိုင်ငံတကာကပြောဆိုနေပါတယ်။ဒီအကြောင်းကို VOA ရဲ့ပုံပြရုပ်သံမှာကိုဝင်းခတ်မောင်တင်ဆက်ပေးထားပါတယ်ရှင်။ရုရှားကာကွယ်ရေးဝန်ကြီးဌာနကတတိပေးချက်ထုတ်ပြန်ကြောင်းရုရှားအစိုးရ Sputnik မေ23ရက်နေ့တတင်းမှာကြေညာပါတယ်။ရုရှားတပ်တွေနဲ့တိုက်ပွဲတွေပြင်းထန်နေတဲ့ Lysychansk မြို့ကဓာတုဆက်ယုံအဆောက်အဦတွေကိုယူကရိန်းကမိုင်းခွဲခဲ့တယ်လို့ပြောပါတယ်။ယူကရိန်းကလုံသမားတွေဒေသခံတွေကိုမြေရောက်ခန်းထဲထည့်ထားပြီးရုရှားတပ်တွေကိုဒုံးကျည်နဲ့ပစ်တယ်လို့ကာကွယ်ရေးဌာနကကိုကပီ Sputnik ကပြောပါတယ်။ဒီဝဲချက်ကတော့လက်တုံပြန်မှုတွေဖြစ်အောင်ဆွတာပါအရက်သားတွေကိုရုရှားကခြေမုံပြီးမြို့မှာလူကားလုတဲ့ဘေးဒုက္ခကြီးဖြစ်ရတယ်လို့ဆက်ဆွဆွဲဖို့ဖြစ်ပါတယ်ဒါအထောက်ထားမရှိပြောတာဖြစ်ပါတယ်ဒီစီချန့်ဆက်ယုံကဓာတုစစ်ပွဲအနေနဲ့မရှိတဲ့ဆက်ယုံသုံးတန်းငွေထုတ်တာဖြစ်ပါတယ်အဆက်တလင်းအာဂွန်လေကာဗွန်ဒိုင်အောက်ဆိုက်ကာဗွန်မိုနောက်ဆိုက်ဟီလီယံအောက်ဆီဂျင်နဲ့နိုက်ထရိုဂျင်တို့ပါဝင်ပါတယ်ဒီလိုဆက်ယုံသုံးတန်းငွေတွေကတော့ပေါက်ကွဲနိုင်ပါတယ်လို့UK ကဓာတ်ငွေရာကျွမ်းကျင်သူဒန်ကက်စီတာက Polygraph ကိုပြောပါတယ်။ဒါပေမဲ့သူတို့ကအစိတ်ဓာတ်ပေါင်းတော့မဖြစ်စေပါဘူးလို့ဆိုပါတယ်။ Ukraine ကဓာတ်ရုသုံးမဟုတ်ဇီဝလက်နက်သုံးနိုင်တယ်လို့ရုရှားကပြောတာဒါပထမဆုံးအကြိမ်မဟုတ်ပါဘူး။မလမှာ Ukraine ကဓာတ်ရုတိုက်ခိုက်မှုလုပ်တယ်ဆိုပြီးရုရှားမှားယွင်းပြောပြီးတဲ့နောက်မှာရုရှားကအဲ့လိုလုပ်ဖို့ပြင်နေနိုင်တယ်လို့ American ကဆိုပါတယ်။ရုရှားပြောဆိုမှုတွေဟာတရင်မှားလွင့်ပြီးစီရေးလဲတိုက်ခိုက်တဲ့နှစ်ဖက်ခွစစ်စင်မှုလို့လစ်တူရေးနီးယားကာကွယ်ရေးဝန်ကြီးဟောင်းရာဇာယူနက်ဂျန်နယ်ကပြောပါတယ်